ဒါဗျာမန်သိပြီးတော့ကဋ္ဌာလဘုရားလောင်မန်သိပြီးတော့ကဋ္ဌာလဘုရားပြည့်မယ်လို့သိပြီးတော့ကဋ္ဌာလလို့မေကွန်ထုတ်ခဲ့ရေဖျာပုံကဘယ်လိုပြည့်ခြင်းလဲဘုရားလောင်မန်ကိုသူမသိဘူးအဲ့ဒီမိမဆုံးကဋ္ဌာလဲတော့ကြီးအကန့်ဆိုတဲ့သဘောလေးကိုနည်းနည်းချင်းဘုရားပြိဿဆင်းစားသွားမှာဘယ်လိုလဲပြည်နေတဲ့ခင်နေရင်းစရာမှာရေချိုးပြီးတော့ညောင်မင်းရှင်ရင်မှာထိုင်နေတယ်မဟုတ်လား ဒါပဲချင်းချင်းတိုင်းပြီးတော့ဒီမိစိမပฏิပဒါကိုပြောင်းသွားပြီဒုက္ခရစီယာကိုဆွတ်လုခဲ့ပြီဆိုတော့သားရည်တွေပြန်ပြေးလာတယ်နေရင်္ဒရာမကြီးမို့ချုပ်ပြီးတော့မြေကန်းကညောင်မင်းရိတ်ထိုင်နေတော့မှာသေနာနီကုန်းကတထေးသမီးသူ့ဇာတာကနတ်နှုတ်စွမ်းလာကတ်အဲ့ဒီနေ့မှာအဲ့ဒီအမျိုးသမီးကကတ်တာမဟုတ်ဘူးဒီညောင်မင်းကိုဒီလိုကနတ်နှုတ်စွမ်းတင်းနေတာကဆောင်းလာပြီတိုင်းလမ်းပြီတိုင်းတင်းနေတာနှ
။ဘာကြောင့်တည်တယ်လဲလို့ဆိုတော့ကျေးဇူးရှင်တဲ့ဒီညောင်မင်းဟာငါ့ကိုသားပေးတဲ့ညောင်မင်းတဲ့။လောကကြီးကန့်ဆိုတဲ့အဲ့ဒါမျိုးတွေပဲ။သူအိမ်တော်ကျတော့အိမ်တော်ပြုတ်ပြီးတဲ့ညပဲအဲ့ဒီညောင်မင်းသွားပြီးတော့စွန့်တင်ပြီးတော့ဆူတောင်းတာ။ပါရမဆုံးရမ်းမဲ့ကလေးယောက်ျမ်းလေးရဖရစီယောက်ျမ်းလေးပြေးပါညောင်ဆောင်နဲ့မဲသူကလေးပြေးမဲ့ဥစ္စာညောင်မင်းကနတ်ကပြေးမလားသူယောက်ျားကပြေးမလားဒါလေးလောက်တော့သူသိဖို့ခေါင်းနော်ဘုန်းကြီးစေသားကြီးတာနော်စာထဲမှာပါတဲ့တွေးကြည့်တာသိရတာရှိတာညောင်ဆောင်နတ်ကပြေးမှလားသူယောက်ျားကပြေးမှလားဒါလေးသူသဘောချဖို့ခေါင်းတယ်ဒါပေမဲ့ညောင်မင်းသွားဆူတောင်းတယ်တကယ်ပဲညောင်ဆောင်နတ်ရှိနေရင်လည်းဟုတ်သားညောင်ဆောင်နတ်ကတကယ်ပြေးရင်လည်းဟုတ်သားသူဘာမှသီးလို့တောင်းတာမဟုတ်ဘူးမှန်းရန်တောင်းတာအကယ်၍အစွဲပြွွွနဲ့ဘလူးရှိနေရင်ဒုက္ခဘလူးလေးထက်ပေးလိုက်ရင်ပို့ပြီးတော့ကြောက်စရာမကောင်းဘူးလားအားလည်းတွေးစင်စရာဘုန်းကြီးကလည်းတွေးကြည့်တယ်အဲ့ဒါကလောစွာရလာတာကယောက်ျားယသဆိုတာအဲ့ဒါသဦးလေးအိန္ဒိယပြည်ကကလမတွေအိမ်တော်ပြုရင်လေသိဆိုရင်တာကယောက်ျားမမွေးမှသိဆိုရင်ယောက်ျားလေးသာမမွေးရင်အဲ့ဒီမိဘဟာအိမ်ရှင်မှမဖြစ်ဘူးအိမ်ကျော်မှပဲဖြစ်တယ်ယောက်ျားလေးရမှအဖေရှာသမျှပြည်စီအဲ့ဒီသားပိုင်တော့အမေကအိမ်ရှင်မဖြစ်တာအိန္ဒိယရဲ့ရှီအောင်ထုံးစံဒီကလေးလည်းဒီဒလိထုံးစံนี่မကုံသေးဘူးအဲ့ဒီတော့ဘုန်းကြီးတော်ပြိဿကြီးညောင်မင်းကဒုသုဇာတာဆွန့်တင်ဆိုတာလည်းပဲဘုရားလောင်းမှန်သိလို့တင်လိုက်တာမဟုတ်လိုက်ဘူးတဲ့เนาะညောင်ဆောင်နဲ့ထင်ပြီးတော့ဘုရားလောင်းကိုကတ်လွတ်လိုက်တာအဲ့ဒီတော့သူအလှူဒါနလို့ဆိုရင်ပရိသတ်ကြီးပုပ္ပစေရနာလုံးဝမဖြစ်ဘူးမောစစေရနာလုံးဝမဖြစ်ဘူးဘာပဲဖြစ်မလဲနောက်ကြတော့မြတ်စွာဘုရားကဗာရဏသီမိဂရာဝုံရောက်တော့ပစ္စကိ၅ပါးကိုဓမ္မစကြာ၅ရဲ့ဟော၆ရဲ့မြောက်အနတ္တဟောတော့၅ပါးယန္တာဖြစ်တယ်နောက်ခဏရဲ့မြောက်ကြတော့သူသားယသရောက်လာယဟန္တာဖြစ်တယ်သူသာယန္တာဖြစ်လို့ဘုရားနဲ့သံဃာကအိမ်ပိစွန့်ကတ်တော်မှာအော်ငါကလည်းတကလည်းတဲ့စွန့်ဟာဒီဘုရားပဲဆိုတာနောက်ထပ်သုံးလကြာမှပြန်သိရတာဘုရားပြည့်ပြီဓမ္မစကြာဟောတာလေသုံးလကြာမှဟောမို့လားအဲ့ဒီတော့ဘာစေရနာပဲသူပြန်ရလဲအပရစေရနာပဲရမယ်တဲ့ဒါကစပေကိုသုံးသလို့ယသပရိသတ်ကြီးပေါ်အောင်ဒီလိုထုတ်ကြည့်လောကကြီးမှာလူတွေကမသိပဲအဲ့လိုမှန်းလို့တဲ့လူတွေများကြီးပဲပရိသတ်ကြီးအရေးကြီးတာအသိပဲနော်
Vaisa sarana tambano dhote dho deva manute. Ya ajelo di vaisa sarana tambano vaisa nele bhizavne sarana nele bhizavne. Ya bane bane bhizavame. E dhila nele bhizavma binya nele bhizavma zayin dhoto. Vaisa sarana dhamma dhila binya ne bhizavna dhobago miyoha. Loka loka dhokwe bongdong bhyema Deva manu de lu loka na loka jima De dho dhita daro amya songbe yelo dhata na liro siyabhya shenkora amya di Avasa karu na shita mita abhya minja da muke bhabe dhati သောသုဇာတရဲ့ဆောင်းအကြောင်းကိုပရိသတ်အားစည်းစစ်လို့ပြောပြပြီးပြီလေးဆယ်ကိုရဲ့လုံလုံမြတ်စွာဘုရားနင်းနေတာတဲ့အဲ့ဒီအာဟာရနဲ့နင်းနေတာဒီတော့လေးဆယ်ကိုရဲ့လှောင်တာတဲ့အစာဟောင်းတွေကိုထုတ်ဖို့ရတရားပေးတဲ့ဆင်းနဲ့ပြီးတော့မှရေသွားချိုနေတဲ့စရာမှာရေဘောချိုပြီးတော့လေးလုံးမအောင်ပြန်ထိုင်ဗောဓိပင်တောင်မင်းနာလေးတင်ဂတ္တရာလဝေးတယ် เอลอเมออมมาเมษาพยาไถ่นตะจากะอาสิกัดเดပြီးတော့မှမြတ်စွာဘုရားဆုံးဖုံးပေးမယ်စိတ်แท้ဖြစ်တယ်အဲ့ဒီနေရာပိုလေးဘုန်းကြီးစဉ်းစားတာရှိသေးတယ်ဩတရားကဘုရားကိုလင်းလို့မအောင်မှာနှစ်ကြိမ်စေးကတ်တယ်เนาะဘယ်နှစ်ကြိမ်ခန္ဓာကိုသန့်ရှင်းစေဖို့စေးတစ်ကြိမ်ပေးတယ် ခန္ဓာကိုအင်အားဖြစ်စေဖို့စေတစ်ကြိမ်ပေးတယ်ဒီနေရာတရားစေးပေးတဲ့နေရာလင်းလုံးမအောင်ဒီပြင်ကိစ္စထဲအဲ့ဒီကိစ္စကိုဘုန်းကြီးကတော်တော်အလေးထားတာဘာကြောင့်လဲကိုယ်လည်းဆေးုံထောင်တာတဲ့ဘုန်းကြီးကိုလင်းလုံးမအောင်ရောက်တန်းရောက်တန်းသေးသေးချာချာတတ္ထာနာစေအောင်ဘုန်းကြီးတို့တရားတိုင်ဗုဒ္ဓနုဒ္ဓရီဘွားအလုံးလုံးပြီးရင်လင်းလုံးမအောင်ကိုနောက်ဆုံးပြန်ပြန်သွားတယ် ဘာကြောင့်လဲဆိုတော့တရားကိုနာနာဖိတ်တယ်တရားလာသမကွာသမန္တာဆက်ကွာလေသူတွေပါတယ်အကုန်ရုတ်သေချာဖိတ်ငါပြောသေးတယ်အုံသေးတော့မပါဘူးပေါ့ဗျာသေချာဖိတ်တယ်ဘာဖြစ်လို့လဲဆိုတော့ဆေးတောင်းမလို့ဆေးစေးတွေကသိကြီးတာပဲတရားကြီးငါဆေးရုံတယ်မင်းဆေးပေးသမ်းမတောင်းမလို့တရားခေါ်တာအဲ့တရားတခါမှမလာငါပြောသေးအုံသေးမပါလို့လားတော့မသိဘူးမလာ အဲ့တော့တခါပြန်စဉ်းစားမိတယ်။ဟောဒီတရား။မြတ်စွာဘုရားရှင်ကိုရောမြတ်မို့လို့ပေးတာငါမို့လို့ငါကြတော့မပေးဘူးထင်တယ်။မြတ်စွာဘုရားရှင်ရဲ့သာသနာမှာတရားဟာဓာမျိုးတွေအများကြီးပဲ။ရှင်းတမျိုးနောက်တမျိုးလောက်တာ။ဟောမ။အံဘဒ္ဒဆောစကပြောခဲ့တယ်နော်။မာနအလွန်ကြီးတဲ့ပုံနာ ဘုရားနဲ့ညီနဲ့ခုံနဲ့ကိစ္စတွေပြောပြီးပြီဘုရားနဲ့စကားပြောတာမတ္တရလက်ပိုက်ပြီးစကားပြောတာအဲ့ပုံနာဥမချောက်သူမျိုးမြတ်တယ်ဆိုပြီးတော့ဥမချောက်အဲ့ဒီမှာတရားကလာပြီးတော့နောက်ကတင်းပုံနဲ့တန်တူကြီးနဲ့ပေါ်လေမီးရင်အောင်ဖုတ်တတ်တဲ့တန်တူကြီးကင်ပြီးတော့ခေါင်းနဲ့ကချိန်ထားတယ်ဟဲ့အဘဒ္ဒဥမချောက်ဘူးလားချမလားဆိုတော့လှဲ့လေကြီးလဲရောဟာ ငါကောင်းတော့တန်တူတွေရဲ့ခွဲတော့မှာပဲတရားလည်းဘလူးအောင်ဆောင်တာအဥမချလို့တော့မဖြစ်ဘူးဆိုပြီးတော့ဥသုံးဉဏ်ချတယ်။သာသနာတော်အတွက်အကူအညီပေးတဲ့အကြောင်းပြောတာ။ပြီးတော့ဘုရားလျှောက်သွားတယ်မြတ်စွာဘုရား။အဲဒီလိုမာနတွေထောင်ထောင်ပြီးတော့သာသနာကန့်လန့်တဲ့အကောင်တွေနဲ့တွေ့ရင်လေတပည့်တော်တရားမနေဘူးအရေးတခါတည်းတန်တူနဲ့ကိုလာပြီးတော့ခေါင်းရိုက်ခွဲမယ်။ တပည့်တော်ကိုတယ်လီဖုန်းသာဆက်လိုက်ဖရမှာသွားတာအဲ့ဒီမှာတကြိတ်နောက်တစ်ခါသစ္စကပရပိုက်သစ္စကပရပိုက်ကအတ္တမြတ်စွာဘုရားကဘာလဲလဲအနတ္တအတ္တဝါရဆိုရတဲ့သစ္စကကိုအနတ္တမြတ်စွာဘုရားကအပြင်းထန်ဟောသစ္စကပရပိုက်ကသူ့အတ္တကိုမစွန့်မှုပေးခံတယ်အဲ့ဒီမှာလည်းပဲ
ဘလူရောင်ဆောင်တန်တူကြီးကိုရဲနေအောင်ဖုတ်ပြီးတော့သစ္စကခေါင်းလာချိန်တယ်။အေးပြောအနတ္တလားအတ္တလားဆိုတော့အာအတ္တသက်လေရောငါခေါင်းကွဲတော့မှာပဲဆိုပြီးတော့အနတ္တဘာဖျားသစ္စကသုံးပါအဲ့ဒီမှာလည်းပဲတစ်ခါပြောသွားတယ်။ရဲ့ဆိုဗျာအဲ့ဒီလိုအယူဝါဒအစွဲသန့်တဲ့ကန့်နှံတိုက်တဲ့ပုဂ္ဂိုလ်တွေတွေ့ပြီးတော့မှာလိုက်စမ်းမှာတပြီးတော့လာခဲ့ပါမယ်။ ဘယ်နှခါရှိသွားလဲနှခါရှိသွားပြီကုသသနာတော့နှစ်2550ရောက်ပြီဘယ်နှခါလာလဲအဲ့ဒီတကြားတခါမှမလာတကြလိမ့်မယ်အဲ့လိုကိုလိုကန်းလန့်သာသနာမှာကျွမ်းရတာဒီမနေ့ဘူးဒီတကြားဘယ်နှခါလာလဲမလာ အဲ့ဒါတော့ဘုန်းကြီးတို့ပရိသတ်ကညွှန်လင်းချက်ကြီးစွာနဲ့တင်တော့ဘာငါပြောသေးဖို့လဲမလောက်နိုင်ဘူးအုံသေးဖို့လဲမလောက်နိုင်ဘူးဘုန်းကြီးကြွေးတယ်တောက်စားဟုတ်ပဲအခုတော့တရားလည်းမလာပဲတို့ကြွေးနေကြအဲ့ဒါကြောင့်မင်းတို့မင်းရည်ကြီးဘာလို့နေပြီးတော့မင်းလို့အုပ်ချုပ်တဲ့ခဲမှာစာပေအရာမှာအလွန်ကြမ်းကြည်တက်တက်မြောက်တဲ့လေးကျွတ်တွေးကျွတ်ဒီအရေးကောင်းတဲ့ဥပုံညနော်ဆလီဥပုံညဆလီသား ဆလီသားလားဆလီမျိုးသားလားဆလီဥပုံညခေါ်တယ်သူကလည်းပဲတော်တော်ကြက်ကြက်တဲတွေ့တဲ့အချိန်မှာအချုပ်တန်းဆရာဖေနဲ့သူနဲ့အပြိုင်ပြင်တော့အကြက်တဲတွေသိတွေ့တဲ့အချိန်မှာသူကလည်းတရားတပုံရတယ်တရားကမလာတော့စိတ်နာလို့သူစာလေးတွေရေးသွားတယ်အကုန်တော့မရဘူးတပိုင်းတစ်စက် ဟိုရုတ်တရက်ပေါ်လာတယ်ဖယားကနှစ်ရက်လိန်ညစ်တဲ့မာကိန်းသူကဒီလို့ရေးတာဖယားနှစ်ခါလိန်သွားတာဖယားကနှစ်ရက်လိန်ညစ်တဲ့မာကိန်းမာကိန်းဆိုတာတကြဥဖုန်းကြီးဥမာကိန်းကပြောတာမဟုတ်ဖယားကနှစ်ရက်လိန်ညစ်တဲ့မာကိန်းပြစ်ရှမ်းမဲ့ဝရဇိန်ငယ် ဘဒိမပြင်တော့တယ်လေဆလေဥပ္ပုညပြောသွားတာ။အော်သာသနာဆန်းကျင်ဘက်ကောင်တွေကိုသူပြင့်မဲ့ဝရဇိန်လင်းတဲ့တန်ကြီးတက်လို့ဘဒိမဘဘဲမှာပြင်နေတော့ဖြစ်မှာပါတဲ့နော်။အဲ့ဒါဆလေဥပ္ပုညရေးသွားတာလေအမှတ်ရပါတယ်။အဲ့ဒါကုဒါဘုရားနေပြောသွားလဲဆိုလင်းလုံးမေကြီးဘုန်းကြီးရောက်တဲ့တရားခေါ်ပြီးတော့ဆေးတောင်းတာတရားမလာတာကနေအဲ့ဒီရောက်သွားတာရှင်းစေ။ အဲ့ဒါလေလုံးမကြီးမှာဘုရားဆုံးပွန်ပေးမလို့စောင်းနေပြီတဲ့ဂယာမျိုးနဲ့ဗောဓိပင်ဘလောက်ဝေးဆိုတာပြောထားတယ်ပြောမှတ်မိလားကီလိုမီတာနော်30မိုင်ဆိတ်လောက်သူဇာတာရဲ့ရွာဘလောက်ဝေးလဲ9မိုင်6မိုင်လောက်နော်ဘသူလဆွတ်ကတ်တယ်လေတော့သူဇာတာကြီးကလာသေးလားညောင်းမင်းသာသူကနတ်တင်တာနော်ဘုရားကြတော့သူဆွတ်ကတ်ဖို့လာဖို့ စိတ်ကူးမရအဲ့တော့ဗောဓိပင်ကြီးရဲ့ပါဝန်ကျင်ကိုနေကပြောပြီးပြီးစေချောင်းချောင်းမင်းအောက်စေချောင်းသားတွေကမရှိဘူးလားစေချောင်းသားပုံသားတွေသူတို့စားတဲ့ချပါတီလေးတစ်ချမ်းလောက်ဘုရားကိုဘယ်နှစ်ယောက်လာပေးချပါတီလေးတစ်ချမ်းလောက်လာပေးရတော်သေးရဲ့ခုတော့ဘယ်သူမှလာမပေးဘူးအဲ့ဒါကြောင့်လောကကြီးမှာမျက်လုံးရှိလျက်နဲ့မမြင်သူတွေနားရှိပေမဲ့ပါတယ်လေ မကြံသူတွေဖိစိကယ်အိုင်းနဲ့ဖိစိကယ်အီးရောရှိမယ်သို့တော်ဘာနဲ့ပါမရှိလက်ဉာဏ်မျက်စိနဲ့ဉာဏ်နာမရှိကြဘူးဆိုရင်အဲ့ဒီလူတွေကိုပါခေါ်လဲအကံတွေကြီးပဲတလို့ပြောအာဒီဘုဒ္ဓယံလောကတနုကတဝိပသတိ အရာလောကီလောကကြီးသည်အန္တိဘူတော်ဝဒကံစွာတကားတဏုကောဝအနေငယ်မြတ်သည်သာလဲဝိပသတိဉာဏ်ရှိကြတဲ့နည်းနည်းပပပဲဉာဏ်ရှိတယ်အဲဒီတော့ဘုန်းဆောင်ပါသခင်ဘုရားရှင်ကိုရောမြတ်ကိုဘသူတွေဆွန်းသွာကတ်တယ်ဆိုတာပရိသတ်ရဲ့တိပိသားလေးခြုံပြောမယ် ကောင်းတဲ့နှစ်ယောက်တဖို့သားနဲ့ပန်လိကလှေရန်ကြီးနဲ့အဲ့ဒီဥရဝေလာတော်ရဲ့ရောက်နေတယ်။
Rho ka bhe ka dwa le, okala ba ka. Bhe le kan, bhingla bhe le kwe dai kan yoko miyong bhiro lithin vore ne dwa. Chere nga ka le nga dain kore, dikini orisa bhi ne phe dwa le. Eri ma dhimo sa bhiro kongni lepo din te dwa ra. Mao dwa ra, uruwe la yajat. Any nayao gongs on a letari, the day yard, Kondari, the day yard. The day I bear up with the landlord, a maid dog, a booted, a longer boaga, another milega. Nadaro, Payasosamolo, sound it, Uong Gaja, Amiga Dari, Badayans in Jire. Ha, Payare, he, Sosamolo, sound it, the resuro. Athan no chari. Jobon le mamiyabu. Pega lare adamiale. Hulunia gale senza dire. Konge ga adame guada. BBC gale mohobu. Hala. Puyo yale mohobu. MRDB gale mohobu. Atano adame. Pape mi yuka panyashame sobiro. Levo shira de yucha dora. Bobo so do tamajau do bovia. Era de go den lene biayi net. Tobane ne be long bino, payadoa kachara. Any chimansa piyama breda, di song can you bombe boya? The bay machu. The bayale piatanabe, erale. Anoma dogama, seven ye be the thing I laid it at Ludega theatre. No, Gadiga Arab Yamaji, Shuja, the Nganga de Ludega did. Gadiga Arab Yamaga, the Ngame Gandala, the Vigoma Bira Bula, Nazenama, Honyara Yogira, the Viva Lulata, Brega Sheba. Dami, do Jenna Jenga, Chowni G, Bakole, Dogara Saria, Kola Sene Chojo Janya, Jenna, Radiquette, the Vid is a lonely Bagani, a consumpima, Bovia, no? Era Chowne Dograsia, Chende, Chema, Biama, Lulade, the Bay Babirale, Yau Sondare, the Bay Biadana, Eddie de Galara. Bida my Lilon Tambido, Auga Lewa de Ku, Boga Lewa de Ku, Nyan Beach, Pilai Doma, Agolo Tawen, the Anali in the Delone Pido, Namini Livaga, Gina Leda, Bayamian, I'm like, who hey? Now do the way they go long like an ass, Roma. Any jama the way better than I send to Arabia. No, go long like an ass. I go like a man, go lame kind of the way better than I send my mouth. Hello, Jire. Hello, Payago, Payama, Lida Luga, Moribin, and Naga Lula. Away, Jiga Lula, it was a bonalede. Pelu de Dira. My bomb belong me as I got Wimele Okala Pasura. No, the Okala, Yogala, Eda Selevi, do this and I love me. No, the Gida, I'm about Okala, Bada, Neoga, Payama, Soji, Dila, and Naga, Body, Auga, Galari, Dila. Say, John, Yami, Auga, Galari, Dila. Oh, Gabama, Payago, a sozo, Payaman, Dira, Bama, Glamadi. Erawe, mien lausura, no? Dira, o bia bayaman diya raye, o bia bia puya raye, o bia bia songaya raye, o bia bia lebe diya naya raye, o bia bia bhura bada philaya raye, o bia bia bhuda dhananangisa mire, dhamma dhananangisa mire, lulaya raye, danga dhananangisa mire, mababu, danga mabodevu. Mirama Uvia, Eri Neya, Uzo Mulu Payaga, in the dead down Pile did it. Payago, Zodon Pu, Boda, Vada, Bida, Niama, Dilunia, Mazome, in the dead Buesore, now outstanding Buego, Tuchon Buego, Bama, Edidonga, Sozon Yara, Kuma, now so Yaunida, ya. Good old Golonga, Yaja, Dabia, Bianaya, Soda City, Didically, Bambian Lajara. Hey, Bama Naimi, hey, Bama Naimi, hey, the Jamaja, Jala. They clip Yapjala, no? Hello, Pierre.
အဲ့ဒါဥရာကတော့ဒါပဲရှိပါတယ်ကျွန်တော်တို့အလုံးနောက်ကကြီးပါပဲနော်ဘာမှအမငယ်ကြနဲ့ကဘာမှဘုရားဘာသာဖြစ်တာဗမာအစောဆုံးပဲနော်အဲ့ဒါနောက်ကနေပေမဲ့အားတော့မငယ်နဲ့ဘုရားတို့ပြိဿရေဟိုဒသမအင်းထဲမှာဘုရောမင်းတရားနဲ့ဟိုဝင်ကြီးတွေအမကြီးတွေမိဖုရားကြီးတွေလှည့်ပြိုင်တယ်လို့ပဲအမငယ်နဲ့ဘုရားတို့အမငယ်ဟုတ် တော်တယ်လေလားလေးပြိုင်ဝဲအမရဘုရားဒေါသမအင်းကြီးတဲ့မှာအဲ့ဒါဘယင်ကဘုန်းကြီးဓမ္မလေးတစ်စင်းမိဖုရားကြီးတယောက်လေးတစ်စင်းငါကိုယ်တိုင်လည်းလေးတစ်စင်းလေးပြိုင်ပဲဆိုတော့ဘယင်လေးကိုဘယ်သူလုပ်ပေးလဲဆိုတော့အမကြီးပေါ်ဦးပေါ်ဦးကလည်းခမ်းမြောင်းမြောက်ဘယင်ကလည်းခယူးယူအစင်းပြေတဲ့သူတို့ချင်း အဲ့ဒါပြိုင်မဲ့လေဆိုတာကချွန်ချွန်လုံးလုံးသေးသေးလေးရေတဲကိုတခါတည်းစူးနဲ့ထိုးသလိုရှိရှိနဲ့ပြေးရမှာမဟုတ်ဘူးပေါ်ဦးကလေကိုတခါတည်းဟိုကောက်ဆိုင်မှာကြောကုန်းပေါ်ဆောင်းတဲ့ဥစ္စာကြီးပါခေါ်လဲမိုးရွာတဲ့အခါဒဂုံလုံးလုံးအောင်ဆောင်းတဲ့ခမောင်းကြီးအရှိကြီးကလေပက်ကလာခေါ်လာပါလာနော်အဲ့ဒါလို့လှုပ်ထားတာလေဝိုင်းကြီး အဲ့ဒါကဏ္ဍမှာတန်းစီလို့လှေးတယ်ဘယင်းကလေးပါတဲ့ဘောဦးကလည်းနာပက်ဟာနေထိုင်ဘယင်းကဦးကတိုင်းလော့ဘောဦးကပက်ဟာတိုင်းလော့လေးပါတန်းလေးတော့ဘယင်းကြီးကပြောတယ်ဟဲ့ဘောဦးသူပြလေးတွေကချွန်ချွန်ဆူဆူရှေရှေမဲလေးကလေးဝိုင်းကြီးပြိုင်ပွဲနိုင်မလားမလားပါဘုန်းတော်ကြောင့်ဧကမုတ်ချနိုင်မှာပါဘယင်းကလည်းပဲဘောဦးနိုင်မယ်ဆိုရင်သူသဘောကိုချနာ ထိုင်းစသနာလေးဖောက်လိုက်ရောတခြားလေတွေကရွှေရွှေရွှေဆိုလော်ချသွားရင်ဒါရေလေကောင်ရောက်ပြီသူတို့ကန်းနာမှာဝိလဲဝိလဲဘယင်းအမကြီးပေါ်ဦးတဲ့ကန်းနာမှာဝိလဲဝိလဲတဲ့ရှိသေးတယ်သူများတွေကရေလေကောင်ကနေဟိုဘက်ရောက်သွားတော့မှသူကန်းနာခွာရုံပဲရှိသေးတယ်ဘယင်းကရှဲ့ပြီးစိတ်ပြက်လာဟဲ့ပေါ်ဦးဘယ်လိုမုံဆုံးမကြလို့လေးပြင်းမဲ့ဘယင်းရှုံးပေါ်ကွာ မလာပါဗျာဘုန်းတော်ကြောင့်ဘယင်းဆိုတာဘယ်တော့မှရှုံးတဲ့ဒုံးသာမရှိပါဘူးဟုတ်လားမဟုတ်လားမသိဘူးဒီဘယင်းကမဟုတ်ချဘယင်းဘုန်းတော်ကြောင့်နိုင်ကိုနိုင်မှာပါသောသာလော်ပါစိတ်မပြေမှနဲ့ခြောက်ကြတော့သူများတွေအကုန်ပန်းဝင်သွားပြီဒီတော့ဘသူတို့ရေလေကောင်ရောက်ကန္နာတွေတဝါးဝါးတဲ့လက်ကုတ်တွေတီးတီးပြီးတော့အားပေးကြချာတယ်နှစ်ယောက်သားလှုပ်လိုက်ကြတာရှေ့ဆိုလှုပ်လိုက်လေးကြီးကဘေးထွက်သွားဘေ
Wilada. Now so jada gana yao da biyanyi miyana go ni da chidi di cha. Bo u lobo sato majalo. Jaimwe show me kwa. Malaba bodo ya deep jaimwe chanam yoro tiri cha cha nang lai pa. He? Now so ma le wen dhire naya malakwa mea. Now so ma wen lo nai na bo phaya. Hai biyosa ma u bende jang le. Bende ya sinsa ro mu ba. Nuana gong kwele eka. Kwele ato jano de gonga bide de gonga light. Pei gong shungale era minia sinzaba. Piaponga ludi amangene, no? Da bo u piato dame. Pei gong shungale pei gonga bide le. Pei gong shungale pei gong nang le. Siga bide gonga nava light de gong. Ha bo u daro ho da gua. She a bide gonga, shung lu bida. Now got nine lu lighter. Era bo paya, chono muruga, deep wema, joana in one night, nine belighter. Kain koshu bamaru amangajane. Bo u biado dame, amena nine luda mada. Bana inale. จวนไหนนวนไหนไหนญาดาเบ้เด้บ่อู้ပြောดาบ่ญาเนาะอบาจีอู้บ่อู้ပြောดาบ่ญาเนาะบ่อู้ဖြတ်တော့ဖတ်ကြည့်ကြเนาะတခါတခါကြတယ်လေဒီလိုပဲဖြေရတော့ဗမနာနိုင်မှုလေကုရဘုရားကိုဘယ်နှချက်ဗမာတွေဥသွားတယ်လဲဆိုတာပရိသတ်ကြီးသိပြီ Bari-vi-na-ka-kalari-bhaya-ma-madhi-re-che-ma-sonsa-siddhi-bhaya-ko-ti-re-ta-bhama-mola.
အဲ့ဒါပြောတာပါဘဘဦးရဲ့လေးပြဲပွင့်တဲ့ဒါတခြားစီပါနာကြည့်စေမြက်လုံးရင်းရှိတဲ့အကြောင်းမှာကိုပြောနေတာကတော့ပြီးတော့မှမြတ်စွာဘုရားကိုရောမြတ်ကအဲ့ဒီလင်းလုံးပင်ချေရင်းကတဖို့သာပန်လေးကဆုံးကိုဘုံပေပြီးမှယသတ္တခုနပါအစေ49ရက်ကစပြီးတော့ခရီးထွက်တာဘာတွေပြင်းနင်းနာကရောခရယာကရောဘုရားကိုစောကလေးရသူ49ရက်အတွင်ဘယ်နှယောက်ရှိလဲဘုရားမသိ၍စောကလေးရသူတယောက်တလေးမြမရှိဘုရားမသိလေးရသူလည်းပဲတယောက်တလေးမြမရှိဘူးအဲ့ဒါကြောင့်ဘုရားက အန်ဒီဘုဒ္ဓအယံလောကတနုကိုတဝိပသတိအယံလောကဤသတ္တလောကကြီးသည်အန်ဒီဘုဒ္ဓဝတ္တကံစွာတကားဣဒံယကံကဗာမတနုကောဝအနေငယ်မြသည်သံလေဝိပသတိဉဏ်ရှိကြရေဣယကံကဗာမဉဏ်ရှိတဲ့ပုဂ္ဂိုလ်ကသိနေတယ်တဲ့အကံကဗာမမျက်လုံးရှိတဲ့ပုဂ္ဂိုလ်ကသိနေတယ် သကုဏ္ဏဇာလမုတ်တော်ဝအဘောဓကယဂိစတိမောဇောကပိုက်ကုန်နေတံမီရငှက်တေကိုဖမ်းတဲ့ခါမှာပိုက်ကုန်နေမှသေဆုံးတဲ့ငှက်တေကုန်လုံးဖြစ်ပြီးတော့မှတကောင်တလေသာလွတ်သလိုပဲအဘောဓကယဂိစတိညံမြေလုံးရှိတဲ့တယောက်တလေးပဲဘဝမှာလွတ်မြောက်နိုင်တယ်လို့သာဒနာလူတော်ဆရာဘုရားရှင်ကိုရောမြတ်သည့်အဝေါ်စာကရုဏာရှိတာမေတ္တာအပြင် မင်ကြတော့မူခဲ့ပါပဲတည်းမော်ရီမင်တပတ်လည်းအနေထားဘုရားရဲ့သုံးသက်ချက်ဒါကပါစပက်တစ်ကောပါစပက်တစ်အင်ပရော့စပက်ပေါ်သုံးသက်ချက်နဲ့အကျိုးကျေးဇူးကျိုးကျေးဇူးကဘာရလဲဆို ဗမာရိစောစောစီစီဖျားတဲခွင့်ရလိုက်တယ်နော်ဘုရားကရဖျားဘူးအပြန်လက်ဆောင်ပေးပါမြတ်စွာဘုရားကစံတော်ဘယ်နှစုပေးရှစ်စုပေးတယ်စံတော်ကိုပရိသတ်ရေကိုရောတိုင်းလက်တော်နဲ့အုတ်ခေါင်းသုံးသပ်ပြီးတော့မှရလာတဲ့သဘင်ပေးတာသက်ရှိသဘင်ကိုဗမာရတာနော် အဲ့ဒါထူးခြားတာဟောပါအနောမသံကမသိတ္တရမင်းမြဇပင်ဖြတ်ဖြတ်လိုက်တဲ့စရုံကိုကောင်းငင်မြောင်းသံမင်းယူသွားတယ်မဟုတ်လားဒါဝိဒါမှာဆံပင်ထပါတာတဲ့ဇေရီတော်တဲတဲ့ဆူလမနီဒါပေမဲ့သံမင်းစပင်ကဖျားစပင်မဟုတ်ဘူးပါလေဖျားလောင်းစပင်ဒီလိုမဟုတ်လား အဲ့တော့ဗမာတို့ကဖျားဆံပင်ရဗမာကတကြတယ်လေသာသေးတယ်လို့ဒီလိုပြောလို့ရအဲ့တော့ဗောဓိပင်ရှင်ကနေ49ရက်စေတော့ဘုရားဘယ်သွားသလဲရှစ်ခုမြောင်ရေတပတ်ဆောစားပြီးတော့အဲဒီစေချောင်းကြောင့်မင်းအောက်ကိုပြန်ရွှေ့သွားပြန်တာတခါ စေကြောင်းသားဘုရားကတော်တော်ဟောခြင်းပြောခြင်းမဟုတ်ပေါ်တယ်တင်တယ်ဒါပေမဲ့စေကြောင်းသားကလည်းတရားမှမယုံမဆိုင်နောက်တဲ့ရှင်းခုမြတ်ရသက်တပအတုနေနေတော့ခေါ်တဲ့ရဲ့စေတော့ဘုရားစိတ်သေးပေါ်လာတာလေးပရိသတ်ရဲ့ဓာတ်တော်ကြီးစားကိစေနာမေဒီကတံဟလန္တာနိပကတိတော ရာဂဒေါသပရိတေဟိနာယန္တံမောသူသံဗုဒ္ဓောကိစ္ဆေနာမေဒီကတံဟောရိဓမ္မကိုငါသည်ခက်ခဲခဲခဲပင်ပင်ပန်းပန်းချင်းချံအားထုတ်လို့ရထားတာအိဒါယေဒီဓမ္မဟာလောလောနဲ့ရသလားခက်ခဲပင်ပန်းစွာခြင်းပြီးတော့ရထားတာ အဲ့ဒါကဟလန္တာနိပကတိတောဒီနေရာမှာဒီအကန်းတွေကိုပြောပြလို့တော့မြင်ကြမယ်မဟုတ်ဘူးတဲ့ပြောလို့ပြလို့မတော်သေးဘူး
Nayan dhamma dhudhan bhodo. Hari dhamma go dhilu dhari dhivo yang malwa jabu. Paridhara gamine nipunan gamiran dhuda dhano. Ngabhyaya daya gathandaraya asandaya. Paridhaya padaya. Lurega asalan soye pemane sobiro majai jabu asaunan gobe duro jaide. Lutabawa ga di deme bono. Down day so majai bu down zen so tetare. Shocha. Jire li lo lebe asaun loya in aji jaide. Asan so majai bu. Buddha diaga asaun daya maho bu. Pridaji badaya le. Asan daya. Paridhara gamine nipunan. Tantaraya asandaya ga nipunan. Thimuire gamira nenere dhuta thamjina ingere. Erago ahlada nipakati do. Digane diniya di lukan. Dwego pyo pya lo matadivu. Elo seite pye biro. Sejao nyame au. Sejao darine. Nini pya nabe. Aira maha loka jira sonsho na mabe, payadya mohoyin sonsho na mabe, tuye bira dhambadi yao lare. Dhambadi bhyo maga deyota de, nyadhu go thao bira miji ma thai. Yasabe le au chi bira du te ya taune bhyo. Dalile du ma le au nyadhu thao sura bhyo ma dao no. Yama taina badu thao. Beru thao yin era mosura, mosura yin khol. Era la jilo. Avesra vya ji go dhibyu ji saam bira vyama ji bodha ba. Kamiyaro vyama lo ovasa re uva bira sara vya ji re go dhibyu ri bari saunne mola. Dhibyu saunne luji ka beru ji dhama thao li ne. Mosura, mosura yi bhe dhame. Daka daka elu thao mara ji re. Dekhi nasanu mandalam padhaviyan nihandava. Nyadugu miji madan leo jibira bhyama shal. Dati dhata abharase ghasati gati dhamadha adhavanata brihayani poithanti dhamadha inyadaro. O vyasabhya. Yesi kane luri miyare sura hopare. Toto. Eri kanduiha se kuye piyau naine akamyo le shiva dire kumayare akanduhi lebe shima po. Eta jo shimpiyaye dhamma se pilaye kulo ya naine akanduhi alo miyantwama ba. Diribya miyone du tiya taong. Dedetu bani bhagava dhamma dedetu dugato dhamma. Dhamma go hova surama kain kain dhaso le hodira po sobi. Kata nukho aham padaman dhidhiyam. Badu sa hoya kaumalelu. Sa de hoya me pogo shiaro. Uru vilama chowni aduru jenonga zane go dhimbilete siyayati niyao. Mami yimpyo badu ne badu le. Ala ra. Udeka. Ngāo sa jinsi ne gondhen bheera siya jiri jesu shire duru aye home. Nyabo daya deya uha siya yadhi niyaku hobo bhe. Tabi me eri niyaka bhelo bhe gondhale lusru. Deyao di maniga janika paddhira. Deyao di longe dhokho niyaka dhira. Mishi jau. Bhebhava yau le yau ya lai homalo shiaro yukkhanda majire bhyama pjini ayubha bhyama. Mahajani yo vada ala rokala mahajani yo vada udako rama bhuta. O ngasi ajinne yau da sonsho nina gomi. Saite elo pjit. Tavye dine yau holo baya yamadusa hoya kaumalelo. Nauta shiaroma Pritaji dhidhare ngayao. Kone nya sa shi to ngayao, no?
အာယေရှုရှိတယ်သူတို့တွေငါကိုပြုစုလုပ်ကြီးကြတယ်။ဘယ်မှာနေကြတယ်လဲကြီးလိုက်တော့ဘယ်နေရာလောက်ဝေးတယ်မိရာဝုံရောက်တယ်ဥရဝေလာမဟုတ်။အဲ့ဒါဆိုသူတို့နောက်လိုက်ပြီးတော့ဟောမယ်ဆိုပြီးတော့တပါးဒီဒီ ဘုရားရှင်ကိုလူသားတွေကဖယားမှန်သိလိုက်တာနှစ်ယောက်တည်းရှိသေးတဲ့ခေတ်နော်တပါးဒီဒီဖယားမှန်မသိတဲ့လောကကြီးထဲမှာပရိသတ်ရေရှောက်ရတာမစ်ရှင်နရီသာသနာပြုလောကဒီကနေ့ခေတ်လဲဥရောပသွားသောအမေရိကသွားသောပရိသတ်ရေဒီတိုင်းပဲဗျာနော်ဘာမှမသိတဲ့လူတွေရဲ့ကြားထဲမှာသွားရလာရနေရထိုင်ရ အဲ့ဒါနေရှင်နဲ့မစ်ရှင်နရီမှာဒီလိုအခက်အခဲချက်သေးတွေအများကြီးအများကြီးအဲ့ဒါဘာတွေပင်ကနေတရွေ့ရွေ့မြတ်စွာဘုရားကြွလာဘေဘဲကိုသွားမလဲဆိုတာသိပြီးပါပြီဘာရဏသီမိဂရာဝုံဘက်ကိုသွားလိုက်မယ်ကြွကြွသွားပရိသတ်ရေတောအုပ်ကြီးတခုဂယာသီသအဲ့ဒီတောအုပ်ကပြောပါတော့ ခရသီသတ်တော်ထဲရောက်တော့တွေ့ပြီလူကြီးတယောက်တကယ်လုံးအဝတ်မရှိဘူးဘယ်တော့မှအရေးမချိုးယသိယဟန်ပြုတယ်ဆိုတဲ့ပထမဆုံးပြုကာစအချိန်တုန်းကပဲကောင်းဝေမိုးစေးမွေးနှကမ်းမွေးရိတ်တယ်နောက်ပေါက်လာလေသမျှဘာမှမရှိဖင်းတဲ့ဒီတိုင်းထားရေလည်းမချိုး ဆိုတော့ဘယ်လိုပုံကြီးပြင်နေမလဲအဝတ်လည်းပဲမရှိဘူးတော်တော်ရသဘယ်မဲ့စိတ်ကူးနဲ့ကြည်နူးကြည်စမ်းမလားအဲ့လူကြီးနဲ့ဘုရားနဲ့ရင်ဆိုင်တွေ့တာဂျင်းဘုံကြီးဥပကဥပကနဲ့ဘုရားနဲ့ရင်ဆိုင်လဲတွေ့လိုက်ရဥပကဆိုတဲ့ဂျင်းဘုံကြီးကကိုတော်လုံးဆရာကြီးနဲ့ဘုရားနဲ့ရင်ဆိုင်ပြီးတော့လမ်းမတ်တရရနေတော့စိတ်ထဲမှာပုံဖော်ကြည့်စမ်းမှာဘုညာတော့အဲ့ဒီနာရောက်တဲ့ခဏခဏ
ကောင်းသောတကောလုံးကြီးပြီးတော့သူကအော်အသားရေကလည်းဝင်းနေတာပဲမျက်နာကလည်းကြီးလို့အယောင်တလဲလဲထွက်သိသဘယ်တယ်လူပဲသူ့မြင်တယ်လို့ပဲပေါ့သဘယ်တယ်လူပဲပေါ့ဒါပဲပေါ့အဲ့တော့သူကမေးတယ်ကံသေးတော့အာဟုသောဥဒိသဘဗေစီတော့ကိုဝါဒိသဒကသဝါဒွန်ဓမ္မရောစေတိ โอ้งาเช่นเตนีบดุก็เสียติ่นพี่รอยะหันปิ๊ดตะเลเต้นเสียบดุเลเมวาระตินใจตะเลดาเป้ดานี่รอบะยะนะเมอาสริยออัตถิเฮ้งาเสียบ่ชื่อบุนาติโตเมนาวิสัตติกาเนตุเรลูดีกะบาบ่ชื่อบุนะเมอาสริยอเดตริโตเมนาวิสัตติ ဒီကဘာမှာငါနဲ့တူတဲ့ပုဂ္ဂိုလ်မရှိဘူးနတ္တိမေပတိပုဂ္ဂလောပြိုင်နိုင်တဲ့ပုဂ္ဂိုလ်ဒီကဘာမှာမရှိဘူးတယံမိညာယကမုဒိတယံငါကိုယ်တိုင်သစ္စာလေးပါးသိခဲ့တာငါ့ကိုဘသူမှသင်ပေးတာမဟုတ်ဘူးကွယ်အဲ့ဒါကြောင့်မင်းကငါ့ကိုဆရာမေးတယ်ငါ့ဆရာဘသူဆိုတာငါပဲလို့ညွန်ပြမလဲ အဲ့လိုပြောလိုက်တော့နောက်တစ်ခုဘာပြောလာလဲဒါဆိုရှင်ဘုရားဟာဘယ်လိုလူလဲဘယ်လိုပုဂ္ဂိုလ်လဲဘုရားသူနာမည်ကိုသူစပြောလိုက်အဟံဟိအရဟံလောကေအဟံသဒ္ဓါနုတ္တရောဧကောမိသမ္မသဗုဒ္ဓသီတိဘုဒ္ဓသမိနေဘုဒ္ဓဟေဥပကအဟံဟိ အရဟံလောကေဒီလောကမှာငါသည်အရဟံပဲဘုရားကသူ့နာမည်ကျင်ညာပြီနော်ဒီလောကမှာငါသည်ပါတယ်လေအရဟံဘုရားဖြစ်ပြီ49ရဲ့နောက်နာဝါဇောလာပြီမတိုင်ခင်လေးခရတိတ္တတော်အုပ်ထဲမှာဥပကကိုမျက်နှာချင်းဆိုင်ပြီးတော့
I am arhan. Hey, nga arhan. Jodhavi, no? Ahahi araha logi adada nodara. Ahangade nodara dumajiri dada seyabe. I am the most supreme PLS teacher in the world. Ngadi gava ma atume seya. Yerao biore. Damyogo balisa bima kore tiha nada. Mene kore? Chindi haudalu hauda. Chindi mia dore ma hau. Tu chongyame dada watasha bajir. Bamishi. ญาติสาวพญาก็เลยดิโลสกะลุงเมียวเปล่าน่ะตู้อยู่ดิเปียไม่ตัดตะวันชี้ได้ล่ะไม่ชี้หูดาวกูตีหาน่าดาก่อนอหังหิอรหังโลกยะตัตตะนุตตระเอกอมิธรรมตะพุทโธเตยอกทีโตธรรมตะพุทธะเวดีติพุทธะตะมิเนพุทธะจิ้งฉัมปิผิดแต่ด้วยจอก เนบูดะปกโกเวเทพลุลุซาเลสุรากูผีปะละเอไรซอยิงกูรอนัมเมลีเปียวซามานัมเมเบ็นเดขอตะเลมาติตาเวสีนาหนติยิปัตตะอะตะเวขะยังสีตังเวปะปะกะธรรมะตะตะมะหะมุปะกะสีโนตะมิ เฮอุบกะมาดีตาเวสีนาหนติโดโลปกโกรีโกเจ็งขอเดดากะเคมิมีပြောတာเจ็งสระจีนะจีนะสระပါဠိလိုပါရင်ဇီနာအဲဒီဘက်ကပါတယ်လေအောင်မြင်သူဘာရလဲကာမကိုအောင်ပြီးပြီဆိုတဲ့ပုဂ္ဂိုလ်ကိုသူတို့ကဂျိန်းခေါ်တာ เออเมียนสอบพยากรแล้วเมฆะเจ็งอตุเวโดโลปกโกมาเจ็งสิมาดีตาเวสีนันวดีโดตฤโกมาเจ็งสิขอมเวบาจองละยีปัตตะตวะขยันสีตาเวปาปกะธรรมกิริตาขะไถอกลงก็อองมีปิโลโดตฤโกเจ็งเมเอราจังงานะเมฆะอนันตสีโนหะมัตตมี นานามะติมัจฉิยมัตตอนันตสีนะขอเรปริตตาจีขอจีแลพญานามะบาเปาะแลนามะโกนะမျိုးจีญาเลยปรมัจฉิญาตัวราก็อรหันต์กูรอบาเรแลอนันตสีนะเอ้อพระพุทธะเย first announcement his name เนาะนานามะอนันตสีนะขอเร โซเลโซเลยอลาเปลี่ยนได้กูรกุไปทวบีบาลุไม่หลุแลเมฆะก็ไม่ปีไหนกูตกลงเสียเมนี่ล่ะมัตตะธรรมสังกัมปวนติตองกิสสามิกาตินันปุรังอันติพุทธะตมัยโลกตมัยอาหิสังอมตะตนตุไป อุปกะเหอุปกะกาติไตยเยမျိုးတော်ဗာရဏသီသုအိဒိုက်မျိုးကိုပြောနေတယ်ဘယ်မျိုးကိုလဲကာတိတိုင်းရဲ့မျိုးတော်ဗာရဏသီကိုဓမ္မစက္ကံဘဝတေတောဓမ္မစက္ကိုလှည့်ဖို့ရန်အာငါသည်ကိစ္ဆာမိသွားမယ် စကလုံးကဒီမှာပါသွားပြီးသားဓမ္မစက္ကံဘဝတိတုံအဲဒါကြီးပဲလို့ပြောဓမ္မစက္ကံဘဝတိတုံအဲ့ဒီဂျင်ညာချက်ကြောင့်ဒီတရားဟာဓမ္မစက္ကဘဝတနာဖြစ်ရတာဟောပြဇာကြီးတို့ကမိဂရာဝုံရောက်ဟောတဲ့အခါကျတော့သစ္စာ၄ပါးရဲ့မဲခင်၈ပါးရဲ့အစွန်း၂ဖက်ရဲ့ဓာဟောတာ ธรรมเสจาทุ่นิชุกกะตาบ้าจังดีทุ่กโกธรรมเสกะโพธนันทุ่กขอตะเลลุสรุกุพยาโกไรจีญญาตวาระหมะล่ะอุปกะเนตุ่ยรอกะยาด้ออุมาจีญญาตวาระดีจีญญาเจอจองปิ้วปิ้วดีทุ่กทีธรรมเสกะ
Parale Pavodana. No? In order to the turn of the wheel of the truth, I am going to the capital of the Kashi. Kadi daye muro baranandigo damasel lebu ngadome. Biroma sagalonga biang biodora jira. Andi Buddha damay loga damay. Ahensa amada dondube. Andi Buddha damay penire digabama. Amada dondube amada zigo ahensa ngayaidome. Alon nabenire digabama amya zigo ngadidome. Reda ye babiore na bene digabama bazigo dimelo pali lole bio amadasi bazirele mamalo bio yeno amyaisi hola tajon disegaya dui disegaya dui jao gabaji ha dama sigo balaube diti babile majabu abene Buddha ka dhupong nago belubay piya piya mamiyem buhre barile akkanwi. Tisa kalam nalam ha di bali rori ka twalara. Ahesa amada dondubay. Andi Buddha dhamay loka dhamay ganire kabama amada dondubay amada siya miyasi ko ahesa nga leleye di me. Tamasega bwate daun tamasega lepo yankati na puram paranadiko hangadiki sami dhamelo. Nata naluro siyabaya shendi upakata aziwakata upakasore dekaron ah. Awasa karu na sheshu mechara muge babedati. Yes, Abhiya Ubhagana Dvipira Bejwa Mesura Dijabhina. Abhiya Shaya Bhava Khayi Sengho Breda Ji. Tungta Bira Akkani Bhala Umyya Sura Gu Pyonira. Miendate Bhoko Diyavta Limya Guthi Bhaya Devu. Toto Aukala Bhaka Niyavta Dvita Bhi. No? Eta Ubhagana Sura Jemphunyiya. Yasa biyaka wa chibiyaka ni zibi miya. Abiyan lali isa asa utea usong san chi, chi biro. Babiyo, hubiya audho, tabe biyo. Hubiya audho, audho sura ngashi. Kodono jibu njiya biyaka wabene kona. Ngashi, lopo wa. Birama hubiya, hubiya suraka holao dere. Paya biyari ra lejong lebrang lopje nebi. Era danduga babele, ho mabe. Paya bonga lure na dhimitu. Holaya biyolaya ra bono jibangu manero. Naku diniya den dhomba khodware. Ho mabe. Dibho jibyora. How mabe? Dulu di lobela. Era so ubagada they do mama ho. No? Awu wada ne mo wada da be kware. Hubeya auda, hubeya auda, hulaude. Kaule nye, nye bira, how mababe, so bira. Nyasa bira, bina ni pe bira, tu shi se dwai ho de kai. Pabjil. Pabha mabjil lai bu paridai. Eri do bayaga kundaka njidwade, njidwadhandai selevi njiyo mashira. Andi buddha ayan loko danu kota vipadati. Ayan loko idhata loka jidhi andi buddha wada ganswa adaka. Ganwe jive. Ida aikani reka bama danuko wa nenge miyave vipadati nyamya launshi jare.
Daguno zala mudova mozo bane deng bane gama degang delive lo zoralo. Egili da bago deng ne bawa dandarare malum jo de bogwa ne ngemia besi melo. Nada nalo zia bayaje ngoramia di waza gru na jeju hobiara muge babe de di. Roti alogo biasa baya ne, hari ini deh balik ane gaya jual deh gaya zema, agak agak baca ngu dora bibi dada biar biar dah bibi, doa mian eri lu agak loga deh kalau orang jauh tuh meh lu berita aji seku poye, na seku le baca maba, poye lu ye dama, hoya biarlah era cuci zube. Tiap hari baru bokor edual le dah cuci zube, elu ageng kaba, abeng kaba, maru dua ni bu, eri buang adu lu ayome, buang allah biar bane danda semale, adinya ne danda seme, aceh serana ne danda seme. Elu bayar sih ya kiri sini kalau senggane kiri, berita kiri senggaya hodam makom. Rakunya lalu di so solai lalu tadu so kumpian lalu yale, binya lalu ber, punya tadi lalu mereka kata tadu mula, era dayna ber, kau dayna bernibi, lese ngane dah kala, ya sabaya macam mana kiri tuara, no, wasu wakade ni apa belau biar dal. Sedunia, dalam itu nabi dunia baru. Ada dekuda wajah, nyasa biar bermawakat le sura. Punya saudara ceno, hala. Alawi mu, egalawa sidia jangdai, nabi dera, derai, bamiul. Ega nama yang bagawa alawi yang wihara di ega lawe sediye palidom. Alawaga belu sura berita di jabure awjese pare mandora sura belu dayau. Jasa biak goramiane dui roma jodang wen dwara. Eri beluji lima dwara dunire jamini ma jamdeji debi ro biak wadren dombo. Pendar, biar eri mah wakada. Eri alawiya, egalawa siri, alawaga beluji ye jangdai mah. Biar dini ro, boi ro beridai. Kulo boh beridai ji je dia boi ji ho ho dini ro mah. Amyudami gelit dia. Nauja bima dia boi yau de. Naja bima ya bima tuha tadi sih deh, amyo gaun demi, amyo jih demi. Soalnya nausai nausong ani menau. Dia nak berita deh, dah mandu show, bila weng lah bila, bayar si mau dia awal lah. Berita jika raji bila di kau mak gelai dahalo, dua jen dua lima. Bayar biar nero bu bila je deh deka la nara, lude pok weng lah. Yalah saji biru ni resi yaudah biar tu megonle me biru nuset deh biar. Enala jangan lu oga jaje macai ma. Biar megonga. Kuda agesadi kumari ke. Kumari ke cedam itu nanti kuda agesadi biar galake dale. Rita ji, megongo na daun ji, babiyo dhale. Kudo agi sati, kumari ke chitami, rathindi peka la dhale. Era eri mikhali ka, na zanami bandi, na zanami bandi, beya ka la mamadhi babiya.
ပိဿဒအုတ်လုံးကဟာတိကောင်းမအယူပဲဘုရားကောင်းကောင်းမပြောဘူးအိမ်ကလာတယ်လို့ပြောလိုက်ဝိုင်းငေါ့တယ်အဲ့ဒီလူတွေအကုန်လုံးအကန်းတွေညဇာဘုရားကဘယ်ကလာတယ်လဲမြေကောင်းသမီးလေးပဲလို့ဖြေလဲဘယ်ကလာမှမသိပါဘုရားဘုရားရဲ့ကောင်းထဲမှာမြုပ်ထားတဲ့ ငုံနေတဲ့အကွက်ကဘယ်ဘဝကလာတယ်ဆိုတဲ့မိကုံမျိုးအဲ့ဒါမျိုးဆိုရင်အလုံးပရိသတ်ကြီးပြေးနိုင်တယ်ဘယ်ဘဝကလာမှန်းမသိဘူးပေါ့ဟုတ်တယ်မဟုတ်လားအဲ့ဒါမေးတာပဲဆိုပြီးတော့အိုးအမျိုးသမီးလေးကဘယ်ကလာတယ်လဲဘယ်ကလာမှမသိပါဘုရားဘုရားအဘော်နဲ့တော့မကြိုက်ဘူးလား ဒါပေမဲ့လူလောကကြီးတစ်ခုလုံးနဲ့တော့ဆန့်ကျင်မသွားဘူးလားအေးဘသူမြင်တတ်တယ်လဲဘသူကန်းတယ်လဲအဖြစ်ပေါ်သွားတယ်ကိုတော်အားကိုစေတဲ့ကုမာရီကချစ်သမီးသင်ပေကလာတယ်လဲနာဇာနာမိဘာနေပေဘဝကလာမမသိပါဘုရားတိနာတကံ ကိုယ်ဟင်းကမိတ်သည်ကုမာရီကချစ်သမီးသင်ပဲဘဝသွားမလဲနာဇာနာမိပန္တိပဲသွားရမှမသိပါဗျာချစ်သမီးပဲသွားမလဲပဲသွားရမှမသိဘူးဗျာလူလူကြီးကပါအော်လိုက်လေအဲကောင်မကောင်းအောင်ပြောအိမ်ပြန်မယ်လို့ပြောအဲ့ဒါကန်းနေမနကူရှိပြီလဲ နာနေကဇာနာသီကုမာရီကေကုမာရီကေချင်းသမီးတော်သည်သီဇာနာသီသီရလားဇာနာမိပန္နေသီပါတယ်မြတ်စွာဘုရားအဲ့ကြတဲ့လူတွေအကုန်ကြောင်းပြီးငင်းနေတယ်ဟာမေးတာလဲဘာမှမသိဘူးဖြေတာလဲဘာမှမသိဘူးချင်းသမီးသီလားသီတယ်အရင်မရှိဖျားမရှိဒီလိုမနေဘူးလား ဖရာရဲ့ညံတော်တဲ့ငုံနေတဲ့မိကောင်းကသေရမယ်ဆိုတာသီလာဒါမေးတာအဲ့ဒါကိုနားလဲတဲ့အတွက်ကြောင့်ဖြေလိုက်တော့ဘယ်နဲ့ဖြေလဲသီးပါတယ်ဖရာအမှတ်ပြရတယ်ကျန်တဲ့လူတွေကအကုန်လုံးအကန်းနေကြီးပဲဘယ်နဲ့ချက်ရှိသွားလဲမိကောင်းနောက်တကနာဇာနာသီကုမာရီကေ ကိုမာရီရဲ့ချက်သမီးတွန်သင်သည်နာဇာနာသည်မသိပေဘူးလားနာဇာနာမိပန္နေမသိပါဗျာအဲ့ဒါလဲလူတွေနားမလဲဘူးအဲ့ဒီမိကောင်းကမသိဘူးလားဆိုတဲ့မိကောင်းကမသိပါဗျာဆိုတဲ့အဖြေကဘာလဲဆိုတော့ချက်သမီးဘယ်အသက်အရွယ်မှာသေးရမယ်ဆိုတာ အရိဒါကြီးဘာသူသေးလဲမေယောကနဲ့သေးရမယ်ဆိုတာဘယ်ယာဒီဥဒုသေးရမယ်ဆိုတာဘယ်အယဒီသသေးရမယ်ဆိုတာဘယ်သုတ်တန်ဒီအလောင်းမြောက်ရမယ်ဆိုတာငါးခုတပေါင်းနဲ့မသိဘူးလားလို့မေးလိုက်တာအမျိုးသမီးလေးကလည်းပဲဖြေတယ် မသိဘူးဘယ်ရွယ်သေးမယ်ဆိုတာမသိဘူးဘယ်ယောဂာနဲ့သေးမယ်ဆိုတာမသိဘူးဘယ်ယသေးဥဒုသေးမယ်ဆိုတာမသိဘူးဘယ်ယသေးမယ်ဆိုတာမသိဘူးပြီးတော့ဘယ်နေရာအလောင်းမြောက်ရမယ်ဆိုတာမသိဘူးကဲပရိသတ်ဤပြန်လဲရအောင်ကုမာရီကချက်သမီးတွန်သင်သည်ကုတော်ဘေယက်ကအာခိသတိလာခဲ့တယ်လဲ သူပြေတဲ့အတိုင်းပြေမသိပါဗျာကိုယ်ဟင်ကမိတ်သည်ကုမာရီကေဘယ်သွားမလဲမသိပါဗျာဇာနာသည်ကုမာရီကေသိသလားချစ်သမီးသိပါရဲ့ဗျာနာဇာနာသည်ကုမာရီကေမသိဘူးလားမသိပါဗျာအဖြစ်ပါအောင်ပြန်မေးမယ်ဘယ်ဘဝကလာကြသလဲ ဘယ်ဘဝသွားကြမလဲအေးသိရမယ်ဆိုတာတော့သိကြရဲ့လားဘယ်ရွယ်သေးမလဲဘယ်ယောဂနဲ့သေးကြမလဲ
ဘယ်ရသည်ဥဒုသည်ကောင်းမလဲမသိပါဗျာဘယ်ရသည်ကောင်းမလဲဒီရောလောင်းကိုဘယ်သုဒ္ဓမြုပ်ရင်ကောင်းမလဲသိတာနဲ့မသိတာလေးခုသောမေကုန်းရှင်ကြီးရင်တစ်ချက်သေးပဲပြည်တယ်မဟုတ်လားဘယ်ဘွားကလာမလဲမသိဘယ်ဘွားသွားကြမလဲမသိနော်ဘယ်ရဘယ်သက်ဘယ်ရှင်ဘယ်ရသည်ဥဒုဘယ်နေရာဘယ်ယောဂာနဲ့တရားမယ်ဘယ်သုဒ္ဓမြုပ်ရမယ်ဆိုတာလဲမသိဘူး သိမယ်ဆိုတာလေးတခုပဲသိတယ်တဲ့အဲ့ဒါကအလုံးရသံဝေကညာဖြစ်ပွားစေဖို့မပြတ်မပြတ်ကိုယ့်ကိုယ်ကိုအချိန်ကြီးတိုင်းမေးပြီးတော့ဖြေနေဖို့ပါတောတော်ဒေသနာတော်ကတော့ဘာပြောလဲဆိုတော့လောကကြီးမှာအကန့်တွေများတယ်သီသူဟာတယောက်တည်းပဲအာလုံးပြီးတရားပွဲကြီးမှာဗျာမေးလိုက်တာပရိသတ်ကြီး ဘုရားမင်းကလေးခုကိုလူတို့ပရိသတ်ကြီးအကုန်လုံးဘသူမှမဖြေနိုင်မင်းနဲ့ဖြေသွားသူဟာတယောက်သေးပဲအဲဒါကိုအန္တိဘုဒ္ဓအယံလောကအယံလောကဤလောကကြီးသည်အန္တိဘုဒ္ဓဝဒကံစွာတကတဏုကောတာဝိပသတိဣဒယကံကဘာမတဏုကောဝအနေငယ်မြပဲ ဝိပသတိသိတ္တမြင်တတ်ကြတယ်သိတ္တတဲ့ပုဂ္ဂိုလ်ချမ်းတတ်တဲ့ပုဂ္ဂိုလ်မြင်တတ်တဲ့ပုဂ္ဂိုလ်ဟာသိနေတယ်တဲ့နော်အဲကံတဲ့ပုဂ္ဂိုလ်တွေပင်တဲ့ပုဂ္ဂိုလ်တွေကများတယ်အာလဝီတရားပွဲမှာဘယ်နှယောက်ပဲသိတ္တမြင်တတ်သလဲအဲ့ဒီတယောက်ကလည်းပဲဘယ်လိုလူလဲတယောက်ထီးသောမိန်းကလေးပဲနော် ญาณะหลุดิรอกั้นนี้เวติฏฐะเมนตะเตปุคคโหอะปะเนี่ยวแท้ชื่อแลไม่กะเลตะหยอดแท้เวจานาโรกั้นฤยีบาเวอานิพุทธายันโลกะตนุโกฏะวิปัสสติเอไดกั้นเนี่ยเป็นเนี่ยดีกะบามาตนุโกวะเนงเหมญะเวเวปัสสติญัญชี้จะเด သကုံသောဇာလမုတ်တော်ဝမုတ်စုပိုင်းနဲ့တန်းပြီးတော့ငယ်ပန်းတဲ့ကံမှာလွတ်တဲ့ငှက်ကတကောင်တလီပဲရှိဆိုရလို့အဘောသက္ကာယကိစရိညာရှိသူတယောက်တလီမြတ်သာဘဝလွတ်မြောက်နိုင်တယ်လို့သတ္တလူနတ်တို့ဆရာဘုရားရှင်ကိုရောမြတ်သည်အဝါစာကရုဏာရှိတာမေတ္တာအဖြင့်မိန်ကြားတော်မူခဲ့ပါပဲသတည်း အဲအလသာပရိသတ်ဘဝကိုပါတဲ့အလှပြင်တန်းသာဆင်မဲ့အမြင့်ဆုံးပြောရင်တော့အသိဉာဏ်နဲ့အလှပြင်တန်းသာဆင်ရမယ်သို့တော်ဉာဏ်ကြီးရှိနေပေမဲ့အကျင့်မပိုင်လည်းပဲအဲ့ဒီဉာဏ်ကြီးရှင်အကျင့်ပြည့်ဟာပရိသတ်ရေပို့ပြီးတော့ကြောက်စရာကောင်းနော်အကျင့်ပဲကောင်းပြီးတော့ဉာဏ်မရှိရင်လည်းပဲလူကောင်းလူအကြီးတွေဖြစ်နေကြမယ်အဲ့တော့အားလုံးပါဘယ်ဆုံးဆိုတာကဘာနဲ့ပါဆုံးရမလဲ ဝိဇာနဲ့စရဏဩလူတကာနဲ့လျော်တဲ့စကားပြောရင်တော့ဘာနဲ့ပါသီလနဲ့ပညာဟုတ်လားဝိဇာစရဏသံပါနောသောတိတော်ဒေဝမာနုသိအာလဝိမာတော့ပရိသတ်ဤတိတဲ့မြင်တဲ့ပုဂ္ဂိုလ်ဟာအမျိုးသမီးလေးတယောက်သေးပါပဲတဲ့ကိုင်ပြဖြတ်ပုံကတော့ဘယ်တယောက်လုံးများရမလဲလို့ ဟိုမှာတော့တယောက်သေးပဲတယောက်သေးကလည်းဘသူဖြစ်နေလဲမြို့သမီးလေးပဲကံသူသာအားကိုကြရောဒါပါပဲပရိသတ်ကြီးဟုတ်လားဝိဇာစရဏသံပါနောသောတိတော်ဒေဝမာနုသိခတိယောသေတော်ဇနိတသမေယေကိုတံပရိသာရိနဝိဇာစရဏသံပါနောသောတိတော်ဒေဝမာနုသိဇနိတသမေလူလောကကြီးထဲမှာခတိယောခတိယဆိုတဲ့မင်းမျိုးကသေတော်အများဆုံးပဲ ရအကျင့်သူသည်ဝိဇ္ဇာစရဏသမ္မာနာဝိဇ္ဇာစရဏနဲ့ပြည့်စုံရင်အကျင့်နဲ့အကျင့်သီလနဲ့အသိဉာဏ်ပညာနဲ့ဒီနှစ်ပါးနဲ့ပြည့်စုံရင်သောတိထောသောဝိဇ္ဇာစရဏသမ္မဟောသီလပညာဤနှစ်ပြန်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာလောကသမိတ်ဇနိတသမိတ်လူပီလူလောကကြီးထဲမှာလည်းပဲ
Dewa manu de na loga lu loga jire malebe. Dedo amya sombe lo da dana lu lo siapya jengkor amya di. Awasa karuna jisu hobya da muge babe dadi. Gangaba man yansija zama kai alo amya webiro akana tinya ya. Laiso. Idame bonyam Bariñanada Pisiyo Hadu Shambhya Yadvi dodo i Dhamma dana Dhamma buza Dhamma dhavana Dhamma dedana Ikamudi Bariñai Atalaba Pshibha Siddhati Ikamu Kudhapogo Thongsetapong Chinli Gongta Nalubhyama Nadava Bangdua Anyamya Vingha Bhagam I Totamyaswa Nadava Dodhi Ikamu apogo Chyadi jayui Amyayayui Vanda jayadi Chanda jayadi Phyepase do Amyaya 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 Yudhamu jabhagola Ah.